โอเคအားလုံးပဲမင်္ဂလာပါကျွန်တော် PSK channel ကကြိုးလိုက်ပါတယ်ဒီညပိုင်းမှာတို့ကိုမျိုးမလက်ပြောရမယ့်ကနာထောက်ချအောင်ခင်ဗျအားလုံးကိုကျေးဇူးပါပြည်တော်စုမြန်မာနိုင်ငံလူနိုင်ငံသားအမိအဖများမင်္ဂလာပါခင်ဗျာကျွန်တော်မိဖများကိုဒီနေ့ဆွေးနွေးခြင်းနဲ့အကြောင်းအရာလေးတစ်ခုရှိကျွန်တော်တို့မြန်မာနိုင်ငံမှာပြည်တော်စုမြန်မာနိုင်ငံထေရဝါဒဗုဒ္ဓသာသနာတော်ကြီးရဲ့ထွန်းကားတဲ့နိုင်ငံလည်းဖြစ်ပါထို့သူပြည်တော်စုမြန်မာနိုင်ငံထဲမှာတကယ်အထင်ကြီးဆိုရင်တမိုင်းဝင်အထင်ကြီးဖြစ်တဲ့ရွှေကောင်စီကြီးတော်ကြီးရှိပါတယ်ရွှေကောင်စီကြီးတော်မြတ်ဖျားပေါ်ရင်းမြင်ပေါ်မှာဒီနေ့တက်တုံးချောင်းထောင်နဲ့အန်ယူဂျီနဲ့မြေရောက်ဂိုင်းသားတွေအကြံဖက်သမားတွေ19ရက်နေ့အဒင်းချိုလာပြည်နေမှာဆန္ဒပြကျမ်းဖတ်မှုလှုပ်ရကျူးလွန်သွားပါဇေတော်ကြီးရဲ့ရင်းမြစ်ပေါ်မှာနော်တိုင်းပြည်လုံးမှာရှိတဲ့ရာ35မျိုးသောပြည်သူတွေလာရောက်ဖျားဝေးပြူလိုက်စုတော်အခါသမယမှာဒီလက်သုံးချောင်းထောင်အကျမ်းဖတ်သမားအန်ယူဂျီနဲ့အုပ်စုကဖျားပေါ်မှာရင်းမြစ်ပေါ်မှာအရေးတော်ပုံအောင်ရမည်တို့စသည့်နိုင်ငံရေးနဲ့ဆက်နွယ်တဲ့ကိစ္စတွေကိုသူတို့ဖော်ဆောင်သွားသလိုအကြံဖက်မှုတင်ကိတာလက်သုံးချောင်းတွေနဲ့လုပ်သွားကြတာတွေ့ရပါတယ်။ဒါဟာဘလောက်ထိများကျွန်တော်တို့ပြည်တော်စုမြန်မာနိုင်ငံတော်ကြီးရဲ့တမိုင်းဝင်ယဉ်ကျေးမှုအမွေနဲ့လည်းဖြစ်တမိုင်းဝင်ထေရဝါဒဗုဒ္ဓသာသနာတော်ရဲ့လေးစုတပ်ဖို့ရွှေတကုံစီရောမြတ်ကြီးကိုဒီ UNG နဲ့အပေါင်းပါမြေအောက်ဂိုင်းသားအကြံဖက်သမားတွေကဆိုကားလိုက်ချင်းဖြစ်ပါကျွန်တော်တို့ဒိုင်းနာ135မျိုးရဲ့ယုံကြည်အားထားရာယုံကြည်ကိုးကွယ်ရာထေရဝါဒဗုဒ္ဓသာသနာတော်ကိုလေသူကဘယ်လိုလုပ်လဲဆိုတော့တွတ်တံပါးရလေးရှင်အကျံဖက်ပြီးတော့ပြည့်ရဲ့ပြုခံရပုံစံမျိုးဖြစ်နေတယ်လို့ကျွန်တော်တို့တွေးရှိတာဒါကြောင့်မို့ကျွန်တော်တို့135မျိုးတော့အားလုံးသောပြည်အောင်စုမြန်မာနိုင်ငံလူနိုင်ငံသားတွေကျွန်တော်တို့ရဲ့ဒီလိုအခါသမယနေ့မျိုးမှာကျွန်တော်တို့ပြည်အောင်စုရဲ့တမိုင်းဝင်နေတဲ့စနောရှင်မြတ်ကြီးရွှေကုံစီတော်မြတ်ကြီးကိုအကြံဖက်စော်ကားခံလိုက်ရတာရင်နာလို့မဆုံးပါဘူးခင်ဗျာဒါကြောင့်မို့အမိဘပြည်သူများဒီအကြံဖက်သမားအန်ယူဂျီနဲ့ငွေလိန်ခိုင်းတစုကိုကျွန်တော်တို့ပြည်သူလူထုအားနဲ့နှိမ်နှင်းဖို့ရဝယ်အားလုံးပါဝင်သိမယ်ဆိုတဲ့အကြောင်းကျွန်တော်ဒီနေ့အားနေထောက်ပြဆွေးနွေးတင်ပြလိုက်ပါကျေးဇူးတင်ပါတယ်ခင်ဗျာကိုပြုလို့နဲ့ပတ်သက်ပြီးကွန်မန့်လေးလေးပေးခဲ့ပါဦးခင်ဗျာအားလုံးကိုကျေးဇူး